โอเคတင်ငယ်ချင်းအားလုံးပဲမင်္ဂလာပါခင်ဗျအဲတခုကယခုအခါမိတ်ဆွေတို့ကိုဗာလေးလာပြီမဲ့ဆိုရင်အဲဖိဖို့မှာကျွန်တော်ရဲ့တင်ငယ်ချင်းတွေပေါ့နော်ဒီပညာတင်ငယ်ချင်းတွေကစာရေးလာတော့ခင်ဗျာတော်ဗာလေးလာလဲဆိုရင်ဆရာရေးတဲ့ဘွီဘွီရင်ကောင်းကောင်းလေးတွေရှိရင်နဲ့မစားပါဘူးပြေးပါဦးပေါ့နော်အဲလိုမျိုးလေးအဲလိုမျိုးလေးရေးလာတယ်ပေါ့နော်ဟုတ်ကဲ့ဘွီဘွီရင်ကိုကောင်းကောင်းလေးဆိုတော့ကျွန်တော်တဲ့မှာတခုကျွန်တော်ရှာဖွေတွေးစီထားတယ်ပေါ့နော်အဲအရင်တော့ကျွန်တော်တင်ထားပြီးတဲ့ပူပင်လည်းကောင်းပါတယ်မကောင်းတာမဟုတ်ပါဘူးပေါ့နော်ဒါပေမဲ့ဒီပူပင်ကလည်းနောက်ထပ်အသေးပေါ်တဲ့ပူပင်လေးပေါ့နော်အဲကောင်းဟိုကောင်းမဲ့ဒီလိုကျွန်တော်မိတ်ဆွေတို့မျှဝေမှာဖြစ်ပါတယ်သူရဲ့ကောင်းချက်လေးကိုလည်းကျွန်တော်ပြရမှာဖြစ်ပါတယ်ပေါ့နော်အဲပူပင်ရဲ့နာမည်ကတော့ XY ပူပင်ပေါ့နော်အခုထုတ်လာမှကြားသေးပြီပေါ့နော်အဲလေးကိုကောင်းလို့ကျွန်တော်မိတ်ဆွေတို့ကိုပြန်လည်းမျှဝေမှာဖြစ်ပါတယ်သူတို့သုံးရမလဲသုံးဝုံသုံးနေတယ်တကွသူရဲ့လှုပ်လှုပ်ပုံနေပေါ့ကပြရမှာဖြစ်ပါတယ်ပေါ့နော် XY ပူပင်နဲ့ Free Shot Unlock Super Hotspot ပေါ့နော်အဲဒီဘီဘီရင်လေးကဘယ်လိုကောင်းလဲဆိုလို့စဉ်းပါတော့ဒီ XY ဘီဘီရင်ဒီတဲ့လုံးဝအခမဲ့ဘီဘီရင်ဖြစ်ပါတယ်တဲ့ပတ်စံပြားမကုန်ပါတော့ဒီဘီဘီရင်တချို့ဘီဘီရင်တွေဆိုရင်ပတ်စံပေးရတယ်ပေါ့နော်ဝန်ဆောင်မှုတွေရှိတယ်ပေါ့နော်လုံးဝအခမဲ့ဘီဘီရင်ဖြစ်ပါတယ်တဲ့ Android အသုံးပြုသူအတွက်တဲ့မြင်းမြန်ဆန်ဆန်အခမဲ့ Internet ပြီးလို့စဉ်းရင်လုံခြုံရေးနှင့်လုံခြုံရေးဘီဘီရင် App တင်ကြတဲ့တတ်သော website များနဲ့အသုံးချ program များကိုမြည်တိအချိန်နဲ့မဆိုးတဲ့အဲပိတ်ဆို့ဝင်ရောက်နိုင်တယ်ပေါ့နော်ပြီးလို့ဆိုလို့ရှိရင်အင်္ဂါရက်များ VPN အသုံးပြုသော application တစ်ခုရွေးချယ်ပါတဲ့ပြောစရင် Android 5.0+ လိုအပ်တယ်ပေါ့နော်ဒီ VPN ကိုကျွန်တော်သုံးတော့မယ်ဆိုလို့ရှိရင်ပေါ့နော်ဒီ XY VPN ကိုသုံးမယ်ဆိုရင် Android ရဲ့ version ကအနည်းဆုံး5အထက်မှာရှိရမှာပေါ့နော် version 5အထက်မှာရှိရပါမယ်ပြီးလို့ဆိုရင် server များတော့ကတော့ bandwidth များစွာသော server များစွာစမတ်ရွေးချယ်ရေး serveruser အသုံးပြုမှုနဲ့အချိန်ကန့်သတ်ချက်မရှိပါတဲ့အချိန်ကန့်သတ်ချက်မရှိဘူးပေါ့နော်အချိန်မြွေးချိတ်အချိန်မြွေးချိတ်လို့ရတယ်ပေါ့နော် VPN အချိန်မြွေးချိတ်လို့ရပါတယ်24နိုင်ပေါ့နော် recording တင်ကြဆိုတာတမ်းမြစ်ထားသောမှတ်တမ်းတင်ခြင်းမူဝါဒအဲပြီးလို့စရင် registration မှတ်ပုံတင်ခြင်းနဲ့ပြင်ဆင်ခြင်းမလိုအပ်ပါတဲ့ဟုတ်ကဲ့ဒီ VPN သုံးဖို့တော့ပေါ့နော်မှတ်ပုံတင်တာတို့ပြင်ဆင်လောက်ရတာမလိုအပ်ဘူးပေါ့နော်ပြီးလို့စရင်အခြားခွင့်ပြုချက်တွေလည်းမလိုအပ်ဘူးပေါ့နော်တခါတည်းတန်းသုံးမယ်ဖြစ်ပါတယ်ပေါ့နော်အားသားဆိုတော့အခြားခွင့်ပြုချက်တွေမလိုအပ်ပါဘူးတဲ့ပြီးရင် XY VPN ကိုဘာကြောင့်ယုံကြည်ပြီးတော့ရွေးချယ်ပါသနည်းပေါ့နော်တတိတန်တီရှိမှုနဲ့လုံခြုံရေးအတွက်အလုံခြုံဆုံးကာကွယ်မှုကိုပေးတယ်ပေါ့နော်အဲဘူပင်းတွေတော့ရင်ချိုးကြတော့မလုံခြုံဘူးပေါ့နော်အချို့ဘူပင်းတွေကြော်ကြီးတုံးတဲ့ခါကျတော့အဲကိုယ့်ရဲ့အကောက်တွေကိုဟာကန်တီးကြတော့ကိုယ့်ရဲ့အကောက်တွေလော့ကြတာလို့ပြောလို့ရှိရင်အဲကိုယ်တုံးနေတာတွေကိုတခြားနိုင်ငံတွေသိပြီးတော့အဲကိုယ်လော့ပန်းချတာလို့ပေါ့နော်တခုခုပေါ့ဒါမှမဟုတ်ကိုယ့်ရဲ့ချက်လက်တွေဝင်ကြည့်ကြလို့အဲကိုယ့်ထဲမှာတံပိုးရှိကြတယ်ရှိလို့ဆိုရင်လည်းဝင်ပြီးဟတ်တာတို့ယူတာလို့ပေါ့နော်အဲလိုမျိုးတွေကိုယ့်တည်နေတွေကိုနိုင်ငံခြားတည်နေနိုင်ငံရေးတည်နေပေါ့နော်တခုခုပေါ့နော်အဲတည်နေသူတွေပါရှိနေကိုယ့်ရဲ့တည်နေတွေကိုနိုင်မယ်အဲကိုယ့်တည်နေတွေကိုလည်းသူတို့ဝင်ကြည့်လို့ရတယ်ပေါ့နော်အဲလိုမျိုးကိုယ့်ထဲဖုန်းထဲအချက်လက်တွေကိုအဲသူကိုယ်ကွန်ပျူတာထဲအချက်လက်တွေကိုဝင်ကြည့်လို့ရမှာဖြစ်ပါတယ်ဟုတ်ကဲ့သူကတော့ဒါတွေကိုကာကွယ်ထားပေးတယ်ပေါ့နော်ဒါသူအမခန်နဲ့ Play Store ကနေထုတ်ရတာဖြစ်တယ်ပေါ့နော် Play Store ကသူတင်ထားတာဖြစ်ပါတယ်အမခန်ရှိတယ်ပေါ့နော်အဲတည်တန့်တည်ရှိမှုနဲ့လုံခြုံရေးအတွက်အဲလုံခြုံဆုံးကာကွယ်မှုကိုပေးပါတယ်တဲ့ Wi-Fi Hotspot ကိုလုံခြုံရန်နဲ့စစ်တပ်အဆင့်တော်မှာရှိတယ်ပေါ့နော် Wi-Fi hotspot နဲ့သုံးရအောင်လုံခြုံဖို့တို့ရတဲ့စစ်တပ်စ AES 128 byte acceleration နဲ့သင်ဤ online ဝိသေသလက္ခဏာကိုဖုံးကွယ်ရန်နဲ့ IP set protocol နဲ့ open vpn protocol များ UDP TCP အလိုလျောက်ကိစ္စကိုခြေရာခံပေါက်ကြားခြင်းဆောက်လျှောက်ခြင်းကိုမှကာကွယ်ရန်နဲ့ဟုတ်ကဲ့ဘိုင်းရထဲတာတွေပါလေသူကာကွယ်ထားပေးတယ်ပေါ့နော်အပြင်ကိုယ့်ကိုခြေရခံဟုတ်လည်းမရအောင်ပေါက်ကြခြင်းလည်းမရှိအောင်သူကဆောက်ချောက်ခြင်းဆောက်ချောက်မှုထားတယ်ပေါ့နော်ဆောက်ချောက်မှုထုတ်ထားပေးတယ်ပေါ့နော်ဒီပူပီရောတုံးတဲ့အတွက်ကြပေါ့နော်ပြီးလို့ဆိုရင်မြန်သောမြန်နှုံးရှိသောတဲ့ကဘာလုံးဆိုင်ရာ policy server များတဲ့အဲသူဒီပူပီရင်ကသုံးဖို့ပေးကြတဲ့ server တွေကလည်းအဲကဘာနဲ့ချီပြီးတော့မြန်နှုံးရှိတဲ့ဟာတွေပေါ့နော်မြန်တဲ့ server တွေကိုချတာပေးတယ်ပေါ့နော်တည်ငြိမ်သောဆက်သွယ်မှုကိုတိဆောက်ရန်ကိုအသာပေးပါတယ်ပေါ့နော်အသာပုတ်ပါဆိုအသာပေးတယ်တည်ငြိမ်မှုတည်ငြိမ်တဲ့ဆက်သွယ်မှုရှိတယ်ပေါ့နော်ဟိုရောက်ဒီရောက်လဲဟိုချိတ်လဲဒီချိတ်လဲမဟုတ်ဘူးပေါ့နော်အဲအင်တာနက်ချိတ်တိုင်းငြိမ်ပြီးတော့ခါလဲတုံးလို့ရမှာပေါ့နော်ခဏခဏပြတ်တော့မဖြစ်ဘူးပေါ့နော်ချိတ်နေရနေပြုတ်ကြွားတော့ရောအဲ့လိုမရှိဘူးပေါ့နော်တခါလဲချိတ်ပြီးတိုင်းတခါလဲတန်တုံး24နိုင်တုံးလို့ရမှာဖြစ်တယ်ပေါ့နော်ပြီးလို့ဆိုရင်ဗီဒီယိုများတဲ့အားကစားစီစဉ်များ TV စီစဉ်များကိုဂျားခါမပါပဲကြည့်ရှုပါတဲ့မင်းစတို့ဒီဘူဘူရင်ချိတ်ပြီးပါလို့ဆိုရင်ပေါ့နော်မင်းစတို့ချိုးကြတော့ဘူဘူရင်ချိတ်တာလို့ဆိုရင်အဲဖိဖို့လဲတုံးတယ်တခြားတွေတုံးတယ်ပေါ့တုံးတဲ့ခါကျရင်အကိုတုံးနေရင်နဲ့အဲကိုအကစားစီစဉ်ကြည့်မယ်ဆိုရင်လည်းဂျာထဲမှာအကြောညာတွေပဲဝင်ရှုပ်တာလို့ပါလို့ပေါ့နော် TV စီစဉ်ကြည့်မယ်ဆိုရင်လည်းဂျာထဲမှာအဲကြောညာပေါ့နော်ဘူဘူရင်နဲ့ပတ်သက်ပြီးကြောညာတွေဝင်ရှုပ်တယ်ပေါ့နော်နောက်စီစဉ်တစ်ခုကိုပြောင်းကြည့်မယ်စီစဉ်တစ်ခုကိုပြောင်းကြည့်တယ်ပြောင်းကြည့်တယ်မှာကြောညာတွေဝင်ရှုပ်ပြီးတော့အဲစင်မပြေဘူးပေါ့နော်သူကအဲ့လိုမျိုးဂျာခံ
နောက်ကျွန်ကျော်ညာဝင်ရှုပ်လဲဆိုတော့ဂျာခတ်မပါပဲဆိုတာဒီလိုပေါ့နော်ပြောမှဆိုရင်ကျွန်တော်တို့ကဒီ TV ကြည့်တာတို့အားကစားသတင်းတွေကြည့်တာတို့ဗီဒီယိုကြည့်တာတို့ဆိုရင်ကျွန်တော်တို့ကတရားကြည့်လို့မရဘူးပေါ့နော်တခြားသောဂျာခတ်ဆော့ဝဲတွေကိုကျွန်တော်တို့ကဒေါင်းလုပ်ရမှာအဲကြည့်လို့ရမှာဖြစ်တယ်ပေါ့နော်ဒီ VPN သုံးလာပြီဆိုလို့ဆိုရင်ဂျာခတ်ဆော့ဝဲမလိုတော့ပါဘူးဒီ VPN ထဲမှာပဲဝင်ပြီးတော့ဗီဒီယိုတွေ TV တွေအကုန်လုံးလိုက်ရှာကြည့်လို့ရတယ်ပေါ့နော်အင်တာနက်ဝင်လာတခါတန်းကြည့်လို့ရတယ်ပေါ့နော်ဂျာခတ်ဆော့ဝဲတွေမလိုတော့ဘူးပေါ့နော်အဲလိုပြောတာဖြစ်ပါတယ်တင်ဂိင်းဂိင်းကစားတော့အခါနိုင်တယ်ဟုတ်ကဲ့ဘူပင်ဆက်ပြီးတော့ဂိင်းကစားမယ်ဂိင်းကစားတဲ့အခါတွေမှာလည်းပေါ့နော်ကွန်ရက်ကိုအချိန်ပြည့်တင်ပေးတယ်တဲ့ကွန်ရက်ကိုအချိန်ပြည့်မှာပေါ့နော်ကိုယ့်ရဲ့အင်တာနက်ကွန်ရက်ကိုအချိန်ပြည့်တင်ပေးပါတယ်တဲ့အလွန်မြန်သောအွန်လိုင်းနဲ့ဘောစီအတွေ့အကြုံကိုခံစားပါပေါ့နော်အဲဒီကနေဝင်ရနေဝင်ပြီးတော့လုပ်မယ်ဆိုရင်အကောလုံးအင်တာနက်တွေကမြန်မှာပေါ့မြန်မှာဖြစ်ပါတယ်တဲ့ဇာဘာမြန်စားရထည့်ထားတယ်ပေါ့နော်အသုံးပြုချက်လွယ်ကူပြီးတော့ကျွမ်းကျင်မှုအခက်တမရှိအခမဲ့ဘူပင်ဝင်ဆောင်မှုတဲ့တင်လိုချင်သည့်အခါတိုင်းအခမဲ့ policy server များကိုသုံးပါတဲ့။လိုချင်တဲ့ခါတွေမှာ policy server တွေကိုလိုက်တက်ရင်အချို့ message ကိုလိုက်တက်တဲ့ပုံစံတွေရှိရပါတော့။လိုက်ရင်အဲ့ဒီ VPN မှာအခမဲ့ policy server တွေကိုသူတင်ပေးတဲ့ခြင်းရှိတယ်ပေါ့နော်။အဲ့ဒါတွေကိုလိုက်ပြီးတော့ဒေါင်းပြီးတော့ password code တွေဘာတွေယူချတင်တာပေါ့နော်။တင်တဲ့ VPN အသက်သွင်းပြီးရင် VPN free တွေရတယ်ပေါ့နော်။ internet free တွေရတယ်ဆိုတဲ့သဘောပေါ့နော်။အဲဒီမှာသူပြတာလေအခမဲ့ policy server များကိုသုံးပါပေါ့နော်။အဲ့ဒါကိုကဆောက်ရတော့ဆောက်ပြီးတော့အဲ့ဒီ server တွေကိုဆောက်ရတယ်ပေါ့နော်။ဆောက်ပြီးတော့ pin code တွေ password တွေရအောင်လုပ်ရတယ်ပေါ့နော်။ရတဲ့ခါကျမှထည့်ပြီးတော့အဲ free တွေရအောင်လုပ်ရဖြစ်ပါတယ်။ဒါကတော့ VPN အသုံးပြုရပေါ့နော်။အကောင်းဆုံး server အတွက်အသိဉာဏ်ရှိသောရွေးချယ်ခြင်းနဲ့ spread tunnel ကိုထောက်ပံ့ပါ။အဲ wifi ADE 3G နဲ့ mobile data တည်ဆောင်သူအားလုံးနဲ့live ဖတ်သည်တဲ့။အခမဲ့ VPN ပထဝီနေရာများအဲ VPN အသုံးပြုမဲ့ပထဝီနေရာတွေပေါ့နော်။ကျွန်တော်တို့အသုံးပြုမှုကိုကန့်သတ်မထားပါဘူးတဲ့။ဟုတ်ကဲ့နိုင်ငံကားဖြင့်မကတတ်ထားဘူးပေါ့နော်ဆာဗာများစွာနေတဲ့တနေတီနေရာဒါဇင်ဝက်ခန့်ရှိသောကြောင့်တဲ့ဆာဗာများစွာနေတီနေရာဒါဇင်ဝက်ခန့်ရှိသောကြောင့်အာရှတိုက် VPN ဥရောပ VPN တောင်အမေရိကအတွက် VPN VPN နဲ့အရှေ့လေပိုင်းအတွက် VPN အဖြစ်တဲ့အလွန်တင့်တော်သည်တဲ့ VPN သည်နေရာတိုင်းနဲ့ကောင်းမွန်စွာအလုပ်လုပ်သည် policy များ VPN USA အရှေ့နဲ့အနောက်ဘက်ချမ်းပြီးရင် VPN United Kingdom ပေါ့နော်လန်ဒန်နဲ့မန်ချက်စတာVPN Netherlands policy များ VPN policy VPN Germany ရဲ့ unlimited VPN Singapore VPN unlimited VPN ဆိုတာကအကန့်အသတ်ရှိတဲ့ VPN Singapore လည်းရှိတယ်ပေါ့နော်ပြီးရင် Spain နိုင်ငံ VPN ပြင်သစ် VPN ဒါဒီ VPN နဲ့ချိတ်လိုက်မယ်ဆိုရင်ဒီနိုင်ငံတွေရတယ်ပေါ့နော်အနန္တသော VPN အိန္ဒိယလည်းရတယ်ပေါ့နော်ပြီးရင် VPN VPN policy VPN Italy Switzerland VPN ပေါ့နော်ပြီးစဉ်အမီမကြည့်တဲ့ web surfing တွေအတွက်ပေါ့နော် VPN Belgium ဆိုရလဲရှိသေးတယ်ပေါ့နော်ပြီးလို့စင် VPN ဒိမဒါရတဲ့နိုင်ငံတူပြထားတယ်ပေါ့နော်အထောက်ပံ့တဲ့ US ကျွန်တော်တို့အားတဲ့ live အစင်တမချက်တစ်ခုပေးရနေတဲ့တင်းသူငယ်ချင်းများမျှဝေရမပေးပါနဲ့ပေါ့နော်သူလက်မထောင်ပေးပေါ့နော်မျှဝေပေါ့နော်သူပြောတာအကယ်၍တဲ့တင့်မျိုးကများသာရှိကကျွန်တော်တို့အား email ပို့ဖို့ပါဆိုတော့ email လေးချတာပေးတယ်ပေါ့နော်အဲဒါပြောမယ်ဆိုလို့စင်တရားဝင်ထုတ်လာတဲ့ VPN ဖြစ်တယ်ပေါ့နော်ဒါစိတ်ချတာသုံးလို့ရတဲ့ VPN လေးပေါ့နော်တရားဝင်အဲတရားဝင်သတိပေးချက်ကျွန်တို့ရဲ့ bot torrent နဲ့မြည်သည့် p2b စေကံတရားဝင်ဆောင်မှုကိုမပေးပါတဲ့ဒါပြောမယ်ဆိုလို့ဆိုရင်ကျွန်တော်တို့ဒါအသုံးပြုတဲ့အတွက်ကြောင့်ပါနော်ကျွန်တော်တို့ဂျာခန်နယ်အသုံးပြုတဲ့အတွက်ဝင်ဆောင်မှုမပေးရဘူးပါနော်တိုင်းဒေသတစ်ခုစီဥပဒေများမူဝါဒများနဲ့စီမင်းချက်များအရာ VPN ဝင်ဆောင်မှုကိုရုရှားနဲ့တရုတ်နိုင်ငံတို့တွင်တဲ့ပေးလိုက်မည်မဟုတ်ပါတဲ့ဟုတ်ကဲ့ဒီ VPN ကရုရှားနိုင်ငံမှာနေတဲ့ညီမလူမျိုးတွေတုံးလို့မရဘူးပေါ့နော်။ပြီးရင်တရုတ်နိုင်ငံမှာနေတဲ့ညီမလူမျိုးတွေတုံးလို့မရဘူး။ပြီးရင်တရုတ်နိုင်ငံမှာနေတဲ့လူတွေကဖိဖို့တုံးလို့မရဘူးနော်။ဖိဖို့ပိတ်ထားတယ်။ပိတ်တဲ့ခါကျတော့တရုတ်လူမျိုးတွေကအဲ့ VPN သုံးပြီးတော့ဖိဖို့ကိုချိတ်ပြီးတော့သုံးကြတယ်ပေါ့နော်။ဖိဖို့ပိတ်ထားတော့ VPN နဲ့နိုင်ငံကျော်ပြီးသုံးကြတယ်။ညီမလူမျိုးတွေလည်း VPN နဲ့နိုင်ငံကျော်ပြီးတော့သုံးကြတယ်ပေါ့နော်။ဟုတ်ကဲ့အဲ့ဒီတရုတ်တွေသုံးတဲ့ VPN တစ်ခုရှိတယ်ခင်ဗျာ။အဲ့ဒါကျွန်တော်ဟိုတလောကျွန်တော်ရထားတယ်နော်ကျွန်တော်ဒီလောဆက်တော့မတွေ့သေးဘူးနော်ဒီလိုဆိုရင်ကျွန်တော်တင်လာပြပါမယ်အဲ့ဒါကတော့ရုရှားနိုင်ငံကတရုတ်နိုင်ငံကလူတွေအဲညီမလူမျိုးတွေပေါ့နော်ဖြစ်ဖို့တုံ့ပြန်တဲ့ပုံကိုယ်တွေတုံးလို့ရအောင်ကျွန်တော်တရုတ်ဘူးဘူးရင်ရုရှားဘူးဘူးကိုရှာပြီးတော့နောက်ပိုင်းကျွန်တော်တင်လာပြပါဦးမယ်လောဆက်ရတော့ဒါဒီအကောင်းဆုံးဘူးဘူး A1 ဘူးဘူးလေးကိုအရင်ဒေါင်းလုတ်ထားလိုက်ပေါ့နော်အဲဆော့ဝဲလေးကိုဒေါင်းမယ်ဆိုရင်တော့ကျွန်တော်တို့ဒီမှာဒါ Play Store မှာရှိတဲ့လို့ကြောင့်ကျွန်တော် Play Store App တွင်ဝင်ရဆိုရောဒီမှာကျွန်တော်နှိပ်လိုက်ပါနော်နေလိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာ Play Store ရောက်ပါတယ်ပေါ့နော် Play Store သွားပြီးဖြစ်ပါတယ်အဲသွားရတဲ့ခါကျတော့မှ HYVPN free ပေါ့နော်အဲ site ကတော့ 14MB ပဲရှိရပေါ့နော်ဘယ်တော့မှမကြည့်ဘူးပေါ့နော်ဒါဆိုရင်ကျွန်တော်တို့ down လိုက်မယ်ခင်ဗျအဲဘယ်တော့မှမကြည့်ဘူးပေါ့နော်အဲ down တဲ့ပုံကိုတည်း 10 million ကျော်တော့ရှိပါရဲ့ပေါ့နော် 10 သန်းကျော်ရှိတယ်နော်လူကြီးအဲလူကြီး 10 သန်းကျော်ရှိရဲ့နော်ဒါကိုကျွန်တော် down လိုက်မယ် install အပြ sync cloud တွေနဲ့ကျွန်တော် down လိုက်ပေါ့နော် MB site ဘယ်တော့မှမရှိဘူး
14 MBPS เนาะ 7 ดีลิเวอร์ဖြစ်ပါတယ်ပြီးပါလို့ရှင်ဒေါင်းလိုက်ပေါ့နော်အဲပြီးလို့ရှင်လို့ရှင်သုံးတဲ့ပုံကတော့ဒေါင်းတဲ့ပုံကတော့ 没事就过慢慢，别，就那零下别慢，别玩的。然后这个都，别说路线的不够的，所以别说路嘛，下来玩呢。别说为什么别的不够了，估计当话怎么样？就那零下别玩没？SY，别别人都也来玩呢。SY，别别人都也来，就包了，别玩的。玩不靠，怎么样？他妈包了有呢？SY，别别人都也来玩呢，他妈都包了有呢。他讲当的，别玩的。SY，别别人都也来玩呢，包了有，别玩的。玩不靠，我呢？SY没也来嘛，别玩的。别别人都也来玩，包了有呢。 အဲသူကကွန်ကွန်တွေအများကြီးရှိတယ်ခင်ဗျဒါပေမဲ့တရုတ်နိုင်ငံတို့အရှမ်းမှာတော့မရဘူးဗောနော်အဲတရုတ်နိုင်ငံမှာနေတဲ့ညီမလူမျိုးတွေရုရှားနိုင်ငံမှာနေတဲ့ညီမလူမျိုးတွေအဖြစ်ပို့တုံးလုံးရအောင်ဘူပင်ကြော်ပြီးတုံးလုံးရအောင်ဗောနော်အဲအဲ့ဒါလေးကိုကျွန်တော်နောက်ပိုင်းရှာပြီးတင်လာပေးပါဦးမယ်အဲ့တော့ဘူပင်လည်းရှိတယ်ခင်ဗျတရုတ်နိုင်ငံမှာတုံးလုံးရတဲ့ဘူပင်ရှိပါတယ်တရုတ်
Okay, I'm going to go to the house. Okay, the line is the one. The line is the one. อะไรอินเทอร์เน็ตเชียร์อะไรปุ๊บเมียมาဖြစ်တယ်ပဲဗောနော်ဗျူအရောက်စင်သုံးနေနေမပြုတ်ကြဘူးဗောနော်အဲပူပင်တို့လိုင်းမကောင်းလို့မပြည့်တဲ့ဟာတွေသုံးမယ်ဆိုလို့စင်သုံးနေနေလိုင်းပြုတ်ကြပါမှာဗောနော်ပြုတ်ကြတာတွေဖြစ်မယ်အဲ့လိုမျိုးဗောနော်တက်ပြီးတော့မခိုင်ဘူးဗောနော်ဒီလိုမျိုးလိုင်းကောင်းတာတွေသုံးမယ်ဆိုရင်အဲရှွမ်းရှွမ်းရှွမ်းနဲ့သုံးလို့ရမှာဖြစ်ပါတယ်အင်တာနက်ဗောနော်အဲသု
ကျွန်တော်ဒီမှာတစ်ချက်နှိပ်လိုက်ပြီနော် line ကောင်းတဲ့ဟာလေးကျွန်တော်တစ်ချက်နှိပ်လိုက်ပြီဒါဆို lodi ad 3210 let us show you how to trade on my trade first ဒါလေးပါ sign up for an account and fill up ကိုလိုဗီဒီယိုနှိပ်လိုက်မယ်ပြီးသွားရင်ဒါကျွန်တော် line ကောင်းတဲ့ဟာကျွန်တော်နှိပ်လိုက်ပြီနော်မှတ်ပေးလိုက်ပြီပြီးသွားရင်ပတ်ပြန်ဆုပ်လိုက်ခင်ဗျာပတ်ပြန်ဆုပ်သွားရင်ကျွန်တော်ကိုလိုနှိပ်လိုက်နော်ပြီးသွားရင်ကျွန်တော်ဒီမှာ tab to connect ဆိုတာလေးရှိတယ်နော်အဲ့ဒါလေးတစ်ချက်နှိပ်လိုက်မယ်ဒါဆိုကျွန်တော်ချိန်မယ်ပေါ့နော်ဒီမှာကျွန်တော်ဒီမှာ okay လေးကိုနှိပ်ပြလိုက်ပါအပြီးရတဲ့ dot you are ဝင်ပြပြင် altis ဆိုတာဒီမှာ okay လေးနှိပ်ပြလိုက်ပါနော်ဟာ okay နှိပ်ပြလိုက်သူချိန်နေပြီခင်ဗျာ check in security ဆိုတော့မှာချိန်နေပါပြီအဲ့ဒါပြပြင်ချိန်တယ်နေပေါ့နော်ပထမဦးဆုံးကို line ရေးပေးလိုက်မယ် line ရေးပါလို့ဆိုရင်ဒီမှာ connect လုပ်လိုက်ပါနော်အဲသူချိန်နေပြီဖြစ်ပါတယ်ခင်ဗျာ okay ဒါကြောင့်ကျွန်တော်တက်လို့ဆိုရင်တော့ကျွန်တော်တို့မှာ close နှိပ်ပြလိုက်ပါနော်အပြူရလို့ဆိုရင်ဒီမှာ2 hour 60 minute 59 W ရရင်ဒီလိုပေါ်လာပါဘောနော်ဒီလို2 hour 59 one e condition ဟုတ်ကဲ့ဒါကျွန်တော်တို့ဒီနေရာမှာဒီ2 hour လေးကိုနှိမ့်လိုက်နော်2နာရီစာကြည့်မယ်ဘောနော်ဒါပြပွင့်ခြားချင်းမှာသူကျွန်တော်ထည့်တာပါနောက်ပိုင်းကျရင်ကျွန်တော်တို့တခြား Facebook တွေပါတော့တွင်ပွင့်မချုပ်တော့ဘူးနော်ဒီကြော်ညာတွေကအခြား software အခြားတွေ software တွေနဲ့ internet ချိန်နေကြတော့ဝင်မရှုပ်လို့ပေါ့နော်သူ့ကိုသုံးနေတဲ့ချိန်ချိန်တဲ့ချိန်ကြီးချက်လေးပဲပေါ့နော်အဲ120 minute တဲ့အဲ don't know finish the video ဟာသူပြောတာကျွန်တော်တို့သူဒါ VPN ဒါသူနိုင်နဲ့ပြတာပေါ့နော်နိုင်နှစ်နိုင်စာကျွန်တော်ယူလိုက်ရတယ်နော်နှစ်နိုင်ယူလိုက်မယ်ဆိုလို့ဆိုရင်ဗီဒီယိုတပုတ်စာကြည့်လို့မရဘူးပေါ့နော်တပုတ်စာကြည့်လို့မရလို့သူပြောတာဖြစ်ပါတယ်ဘာမှမဖြစ်ကျွန်တော်တို့ကဖက်ထုတ်လိုက်ခင်ဗျာကျော်ကျော်ညာတော့တက်တယ်နော်ပြူပါပြီဒါဆိုရင်သူချိတ်နေပြီပေါ့နော်ဒါသူချိတ်နေပြီဖြစ်ပါတယ်နိုင်အောင်စမှတ်နေပြီခင်ဗျာ
ဟုတ်ကဲ့ချိန်နေလားမချိန်လားဒီလိုကျွန်တော်ပြန်လည်းသိရတယ်ဆိုရင်ဒီမှာပေါ့နော်အဲဒီမှာပွေပြီးရင်ဆိုပြီးတော့ပေါ်နေပြီပေါ့နော်ဒါဆိုရင်ချိန်ဝါရီခင်ဗျာဒါဆိုရင်မိတ်ဆွေတို့ Facebook တွေပါလေးချိန်လို့ရပြီပေါ့နော်အဲဒီပေါ့နော် Facebook မတုံးလို့မရတဲ့နေရာတွေမှာဆိုရင်ပွေပြီးရင်တော်ပြီးတော့တုံးလို့ရပြီပေါ့နော်အဲတခြားသောအဲ software တွေတခြားသောအရာတွေပေါ့နော်အဲပွေပြီးရင်တုံးလို့မရတဲ့အရာတွေဆိုလို့ဆိုရင်ဒီလို software တွေဖွင့်ပြီးတော့ဒီမှာတုံးလို့ရပြီပေါ့နော်တော့ပွေပြီးရင်လေးပေါ်ပါပြီပေါ့နော်ဒါတုံးလို့ရပါပြီဒါမှသူကနိုင်မှတ်နေတာဆိုတာတိုင်ပါနေပေါ့နော်အဲ9 2နိုင်စာလောက်လာတဲ့အတွက်ကြောင့်2နိုင်မှတ်နေတာ2နိုင်ပြည့်သွားရင်တော့သူ auto ဘူးပြင်ပြတ်သွားပြိတ်သွားပါတော့ပြိတ်သွားရင်နောက်တစ်ခါနောက်ထပ်2နိုင်တစ်ခါပြန်လုပ်ပါတော့အဲ့လိုပဲနောက်တစ်ခုပြန်ချိန်ပြီးတော့နောက်ထပ်2နိုင်2နိုင်ပြန်ချိန်ပြီးပါတော့အဲ့လိုလုပ်ပြင်ကြရမယ့်ဘာကောင်းလဲဆိုလို့ရှင်အဲတနေ့ကိုမချိန်ရတာပြတဲ့အတွက်ကြောင့်ကိုယ့်အောက်ကိုသူများဝင်ပြီးတော့အဟတ်တာတို့ဘာလို့ပေါ့နော်ကိုယ့်အောက်ကိုလာပြီးတော့နောက်ချက်တာတို့လုံးလုံးများပါတော့2နိုင်2နိုင်နဲ့ပြန်ပြိတ်သွားတဲ့အတွက်ကြောင့်ကိုယ်နိုင်ငံကျော်သုံးနေတာလုံးမကြတော့ဘူးပါတော့ဒါသူနိုင်မှတ်ပေးတယ်ပေါ့နော်မှတ်ပေးပြီးပါလို့ရှင်ဒီမှာပူပြင်ချိန်နေတယ်ဒီနံပါတ်လေးပေါ့နော်ဒီမှာပူပြင်ချိန်နေတယ်မနိုင်မှတ်ပေးတယ်ကိုဖိဖို့တုံးလဲပေါ့နော်အိမ်ပြန်လိုက်ပေါ့နော်အိမ်ပြန်ပြီးဖိဖို့တွေတုံးပါတုံးပေါ့နော်ပူပြင်ကြုံပြီးတော့တုံးလိုက်ပေါ့နော်အဲတုံးပါလို့ရှင်ကျွန်တော်တို့ကပူပြင်ကြုံပြီးတော့တုံးလို့ရတဲ့ဆော့ဝဲတွေပူပြင်ကြုံပြီးတော့တုံးပေါ့နော်အဲတုံးပါလို့ရှင်ကျွန်တော်တို့ကမလုပ်လဲဆိုလို့ရှင်နှစ်နိုင်ပြည့်ရင်သူဖြတ်ချလိုက်မယ်နော်အဲဒီခါကျရင်နောက်ခေါက်ပြန်ချိန်ပေါ့နော်လိုင်းကောင်းတော့ပြန်ပြီးနောက်ခေါက်ပြန်ချိန်ပါဒါဒီမှာတိုင်ပင်မှတ်တာပေးတယ်ပေါ့နော်ဒီမှာတက်တဲ့နှုံပေါ့နော်အတားတဲ့နှုံတွေကကိုယ့်ရဲ့ဖုန်းအင်တာနက်လိုင်းအားနှုံတွေသူပြတာပြီးတယ်ပေါ့နော်အဲလိုမျိုးဖြစ်ပါတယ်ဒါဆိုရင်သူနိုင်မှတ်တာပြီးပေါ့နော်ဘာမှမခက်ခဲဘူးပေါ့နော်ဒါဒီဘက်တောက်နှိပ်ကြည့်မယ်ခင်ဗျာပါလေပါလေပေါ့ကျွန်တော်ချက်ကြည့်အောင် quasi people like tell your friend ဟုတ်ကဲ့ဒါဆိုရင်တော့ရပါပြီဒါဆိုဒီမိတ်ဆွေအရင်ဆုံးလိုင်းရွေးမယ်ဒီနေရာနေဝင်ပါပေါ့နော်ဒီနေရာနေဝင်ပြီးွားရင်မိတ်ဆွေအကောင်းဆုံးလိုင်းကိုရွေးလိုက်မယ်ပေါ့နော်အကောင်းဆုံးလိုင်းကိုတစ်ချက်တော့လိုက်မယ်တစ်ချက်တော့ယူရတယ်ဒါကျွန်တော်တို့မှာ United States America ပေါ့နော်ကျွန်တော်အမေရိကကိုမကြိုက်ဆိုရင်ကျွန်တော်တို့ချက်နေလိုက်ဒီမှာဂျပန်တို့ပေါ့လက်ယူလို့ရတယ်နော်ဂျပန်ယူလို့ရတယ်ဒီမှာအိန္ဒိယယူလို့ရတယ်နိုင်ငံတွေလက်ယူလို့ရတယ်ခင်ဗျဒီမှာဂျာမနီဆိုရင်ဂျာမနီပေါ့နော် United Kingdom စင်ကာပူရှားကြည့်မယ်ခင်ဗျစင်ကာပူရှိတယ်ကနေဒါစင်ကာပူရှိတယ်နော်အဲမှာစင်ကာပူပေါ့နော်စင်ကာပူဆိုရင်ဒီမှာကျွန်တော်တို့စင်ကာပူပေါ့နော်စင်ကာပူလာပြီဆိုရင်ဒီနေရာမှာအဲဒီမှာတကယ်ချက်နေလိုက်ခင်ဗျအဲစင်ကာပူမှာတကယ်ချက်နေလိုက်ပေါ့နော်ဒီမှာစင်ကာပူလိုင်းကောင်းတဲ့နေရာချက်နေလိုက်မယ်စင်ကာပူတစ်ချက်တိုးလိုက်မယ်။အဲနေလိုက်တာစင်ကာပူဝင်သွားပြီပေါ့နော်။ဒီမှာဒီမှာကျွန်တော်တို့ဒီမှာကြီးအဲစင်ကာပူဝင်သွားပြီပေါ့နော်။ဆာဗာစင်ကာပူဝင်သွားပြီကျွန်တော်တို့အမှတ်နေလိုက်။ဟာကျွန်တော်တို့မှာစင်ကာပူဝင်သွားပြီပေါ့နော်။စင်ကာပူဝင်သွားတဲ့ခါကျတော့ပြီးရင်ဒီမှာကျွန်တော်တို့ကဒီမှာနှစ်နိုင်ကြီးစာပြန်လိုရမှာပေါ့နော်။စင်ကာပူကျော်နိုင်ငံကျော်ဘူးအရင်ကျွန်တော်တို့မှာ30မိနစ်ကိုကျွန်တော်တို့နောက်တစ်ခေါက်ပြန်နှိပ်လိုက်ပေါ့နော်။ဒါနှစ်နိုင်ကြီးစာပေါ့နော်။နိုင်ကျော်ညာလာရင်ဒီမှာတစ်ချက်နှိပ်လိုက်ပါဒီကအစိမ်းခက်လို့မဲဝိုင်းနေလို့ရပြီနော်အဲဒီလိုဆိုရင်ကလုတ်ဗီဒီယိုနှိပ်လိုက်ပါနော်အဲဒါဆိုရင်ကျွန်တော်တို့စင်ကာပူနဲ့ဆာဗာနဲ့ချိန်နေပြီပေါ့နော်ပြီးဒီလိုလေးပေါ်လာပြီဆိုရင်ကျွန်တော်ဒီနေအောင်နှိပ်လိုက်ပါနော်ဒါဗီဒီယိုကြည့်လို့မြောက်လို့ကြောင်းကြတာဖြစ်ပါတယ်ကလုတ်နှိပ်လိုက်ပါဟောဒါဆိုရင်ဒီမှာစင်ကာပူပေါ့နော်စင်ကာပူဆာဗာဖြစ်ပါတယ်ဒီမှာဒီမှာလိုင်းကောင်းတယ်နော်94တက်မြန်တယ်နော်ဒီမှာကြည့်ပါဒီမှာတက်မြန်တယ်နော်ဒါစင်ကာပူဆာဗာတက်မြန်တယ်ဒီမှာ0နဲ့ခုန်တက်တာမနေဘူးနော်အဲ့တမြန်နေပြီးနိုင်မှတ်တာပဲပေါ့နော်မင်းအိမ်ပြန်ပြီးတော့အင်တာနက်ချိန်လို့ရပြီပေါ့နော် Facebook တွေပဲချိန်လို့ရပြီဘူးပြင်ကျော်ပြီးတုံးလို့ရတာဟာဘူးပြင်ကျော်ပြီးတော့တုံးကျင်တာဟာလေတုံးလို့ရပြီပေါ့နော်ချိုးအင်တာနက်တွေတုံးလို့မရတဲ့ဥစ္စာတွေကိုဘူးပြင်ကျော်ပြီးတုံးရတာပေါ့နော်ဟုတ်ကဲ့ဘူးပြင်အကောင့်လေးလိုချင်တဲ့ပုံကောများဒီ XYBB တွေကိုတုံးပြီးတော့စင်ပေကြပါလို့တောင်းဆိုပါစုမကောင်တောင်းပါတယ်ပေါ့နော်အဲ့လူ XY software လေးကိုအသုံးပြုပြီးတော့စင်ပေကြပါစေအဲသူ့ရဲ့ကောင်းမွန်ကောင်းလေးတွေကျွန်တော်ကုနာက Play Store မှာကျွန်တော်ဖတ်ပြပေးပါပြီပေါ့နော်အဲ့တိုင်မှာမိတ်ဆွေတို့စိတ်ဝင်စားရင်တောင်းပြီးတော့စာကြည့်ပါခင်ဗျအဆင်ပြေမယ်လို့တော့အောင်းမိပါတယ်ဟုတ်ကဲ့ကျေးဇူးအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တင်သောဗီဒီယိုဖိုင်တွေကိုကျန်နေသက်သောအားဖြင့်လက်မထောင်ချင်းကျွန်တော်ဗီဒီယိုဖိုင်အောက်နာမှာရှိတဲ့နီယောင် subscribe လေးပေါ့နော်ညီမလေးတို့စင်ရင်သွင်းရဟူသောအနီယောင်လေးကိုမဲအောင်ပြောင်းနှိပ်ပေးခြင်းခလုံးတပေးခြင်းတို့ကိုလည်းချီးမြှောက်ထားပေးပါအောင်လို့တောင်းဆိုပါတယ်ခင်ဗျဟုတ်ကဲ့နောက်ထပ်နည်းပညာသစ်တွေကိုလည်းမိတ်ဆွေကြည့်ချင်သေးတယ်ဆိုလို့ရှိရင်ပေါ့နော်အဲ့ဒီ YouTube channel မှာပဲပေါ့နော်မိတ်ဆွေတို့ channel မှာစာပေါက်လေးရှိတယ်ပေါ့နော်ဒီစာပေါက်လေးစာပေါက်လေးမှာမိတ်ဆွေဟပ်ပြီးလို့ရေးလိုက်ပါခင်ဗျဒီစာပေါက်လေးမှာနော်ဟာရီတတဟဟာရီတတဟဘာသာရေးလုံးနဲ့ဆံကားပြီးဝဆက်တော့ဟပ်ပြီးလို့ရေးလိုက်ပါနော်ဟပ်ပြီးရေးရှာလိုက်ပါခင်ဗျရှာလိုက်ရင်ကျွန်တော် channel လေးပေါ်လာမှာဖြစ်ပါတယ်ဟပ်ပြီး channel လေးပေါ်လာမှာပါနော်အပူပြင်ကြော်လိုက်တဲ့အတွက်ဒီမှာအဲရှာခန့်နေတာခင်ဗျကျွန်တော်ပူပြင်ပြေးလိုက်မှာခဏလေးကျွန်တော်ပူပြင်ကြော်လိုက်တဲ့အတွက်ကြောင့်ကျွန်တော်ကအင်္ဂလိပ်စာတွေညမာလို့နဲ့ညမာလို့ရေးတာပိတ်ချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာဒါကတော့ internet ကို call ရေးလိုက်မယ်ဆိုရင်ကျွန်တော်တို့ internet ကိုကာကွယ်ပေးတာပေါ့နော်ပြီးရင်ကျွန်တော်တို့ပိတ်မယ်ဆိုရင်ဒီနေရာကိုရှင်းနေလိုက်နော်နှိပ်ပိုင်းပိတ်လိုက်ခင်ဗျအဲဒါဆိုပိတ်လိုက်ဒါကျွန်တော်ဘူးရင်ကြော်ရတဲ့အတွက်ကြောင့်ကျွန်တော်နာမည်ကိုကျွန်တော်ပြန်ရှာရတယ်ခက်ခဲဖြစ်နေပေါ့နော်ကျွန်တော်ညမာစာနဲ့လောက်လာတာအကူကအလိုဖြစ်နေပေါ့နော်အိမ်ပြန်လိုက်မယ်အိမ်ပြန်လိုက်ပြီးတော့ခုနကမိတ်ဆွေတို့ YouTube မှာ
ဖိဝါရေးမှာကျွန်တော်နံပါတ်ရေးဟပ်ပီလို့ရေးလိုက်ပါတော့နော်ရေးလိုက်တော့ကျွန်တော်အဲဒီဟပ်ပီလို့ပေါ်လာပါတော့နော်အဲဒီပေါ်လာပြီဆိုလို့ဆိုရင်ကျွန်တော်ဒီမှာအဲဒီနေရာလေးကိုတစ်ချက်နေလိုက်ပါခင်ဗျအဲဒီနေရာလေးကိုချက်နေလိုက်ပါအဲနှိပ်ပြီးပါလို့ဆိုရင်ကျွန်တော်တို့မှာ home video playlist ရှိတယ်ပေါ့နော် home video playlist ဆိုတဲ့နေရာမှာဒီ playlist ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါတတိယနေရာပေါ့နော်အဲနှိပ်ပြီးပါရင်ဒါဆိုပြီးပြီခင်ဗျဒီမှာ message တို့ကြည့်ချင်တာကြည့်လို့ရပြီဖြစ်ပါတယ်ဖုန်းကောခေါ်တာနဲ့ပတ်သက်ပြီးဗီဒီယို14ပုံ gmail နဲ့ပတ်သက်ပြီးတော့သိချင်ရင်ဗီဒီယို16ပုံတင်လာလေးပဲပေါ့နော်ဖြစ်ဖို့လောကြခြင်းနဲ့ပတ်သက်ပြီးတော့22ပုံပေါ့နော်စသဖြင့်ဒီမှာအများကြီးတင်လာပေးပါတယ်ဖုန်းနည်းပညာဆိုင်ရာ application ဆိုင်ရာချစ်သူဆိုင်ရာ messenger ဆိုင်ရာအကောင့်ဆိုင်ရာအကောင့်တွေနဲ့ပတ်သက်ပြီးတော့ဖုန်းလာဆင်ခြင်းနဲ့ပတ်သက်ပြီးတော့ပေါ့နော်နောက် youtube နဲ့ပတ်သက်ပြီးတော့ဘာနဲ့ပတ်သက်ပြီးတော့အများကြီးကျွန်တော်တင်လာပေးပါတယ်အဲကိုရတီနေရာကြောင်းတီနေရာနဲ့ပတ်သက်ပြီးတော့တင်လာပေးတယ်ပေါ့နော်အဲဒီမှာ message ကိုကြက်နေတဲ့အဝင်ကြည့်လို့ရပါတယ်ခင်ဗျဒီမှာ gmail ဆိုင်ရာမှာကြည့်ရအောင်ဆိုရင်ဒီမှာ16ပုတ်ရှိတယ်ပေါ့နော်တစ်ချက်နှိပ်လိုက်ပါလက်မလေးနဲ့ဒါဆိုရင် gmail နဲ့ပတ်သက်တဲ့ဗီဒီယို16ပုတ်ပေါ်လာမှာဖြစ်ပါတယ် gmail password မိသားစုကလည်းကုသပြေဖို့ကြည့်နေစသည်ဖြင့်အဲ gmail password မိသားစုကအသေးပြန်ထည့်နေ3မျိုးကြောင်းစသည်ဖြင့်ကျွန်တော်တင်လာပါတယ်အဲ့လိုမျိုးလေးရှာပြီးတော့ကြည့်ပြီးတော့ message တို့သိကျင်တာတွေကိုရှာဖွေနိုင်ပါစေလို့ဆန္ဒပြုနေတယ်ပဲဗီဒီယို file လေးကိုပဲညှိနှိုင်းပါမယ်အားလုံးကကြိုးတင်ပါတယ်ခင်ဗျနောက်အခါလည်းပြန်ဆုံတွေ့ကြပါဦးမယ်နော်Bye-bye.